ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတင်ဆက်ပေးမယ့်ပရာလောကနဲ့ကမ်ဘီယာဇာလံလေးကတော့စာရေးဆရာမိုးတောင်ရဲ့ဖွင့်မဖက်ရအပန်းလေးကကိုတွေ့တပတ်ကြီးတို့အမည်ပေးထားတဲ့ပရာလောကဇာလံလေးတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ ဒီဖြစ်ရလေးကတော့တော်တော်ကြားခဲ့ပြီဗျလွန်လေခဲ့ပြီးတော့အတိတ်ရဲ့အချိန်ကာလလေးတစ်ခုမှာပေါ့ဗျခုနှစ်အပြင်ကြည့်ရင်တော့2010ခုနှစ်လောက်တုန်းကပေါ့ကျုပ်ကိုရစ်ဂျုံခဲ့ရတဲ့ဖြစ်ရမဇလန်လေးတစ်ပုဒ်ပါဗျဒီဖြစ်ရမဇလန်လေးမှာပါဝင်ခဲ့ကြတဲ့အဓိကကာယကံရှင်တကယ်ချင်းကိုမျိုးကွယ်လွန်ရဲ့မိဘများရဲ့သဘောတူခွင့်ပြုချက်နဲ့အတူဒီအကြောင်းကိုဒီနေ့ကျုပ်ပြန
အဲ့ဒီသုံးယောက်ရဲ့အမိတွေကတော့ကိုမျိုးတုတ္တဇာနီဆိုတဲ့တန်ငယ်ချင်းတွေပဲဗျို့ကျောက်တို့ထဲမှာကိုမျိုးကတော့ငပွေးရပြစိတ်ထင်ရတစွထွလုတ်တက်တဲ့ခက်ရွရွပစ်တေလူစားမျိုးပေါ့ဗျာကျောက်တို့တက်ကတော့ပထမနေ့ရောက်တော့ကိုမျိုးကကြောင်းဆက်မတက်ပဲသင်ပေါ်တက်သွားတာဗျာဒီကောင်မိဘတွေကလည်းသူ့ကိုမနိုင်တော့လှုပ်ချင်ရလှုပ်ဆိုပြီးလှုပ်ထားရတာဗျာအားလုံးထဲမှာတော့ကိုမျိုးဟာကျုပ်ကိုအချစ်ဆုံးနဲ့အတွေ့အထိဆုံးဗျာအခုလိုရုတ်တရက်ခွဲသွားတော့ကျုပ်လည်းတတိယနေမိတော့တာပေါ့ဗျာဒီနေ့တော့ကျုပ်အိမ်မှာနေရတာပြင်းတာနဲ့လမ်းထိပ်မှာတစ်ဖက်ရီထွက်တော့မယ်ဆိုတဲ့အတွေ့နဲ့အိမ်ကနေဆိုင်ကယ်နဲ့စီးပြီးထွက်လာခဲ့တာဗျို့ဟာကျုပ်ရုတ်တရက်နဲ့လမ်းသွားတာဗျို့လမ်းကအကျဲကြီးဗျာကျုပ်ကဆိုင်ကယ်ကိုလမ်းဘေးကိုကပ်မောင်းနေရလေဗျာဒါကိုနောက်ကနေကောင်းဟွန်တိတဲ့အကျဲကြီးအနည်းငယ်ကြားလိုက်တော့ဒေါပသွားတာပေါ့တင်းပြီးတော့ဆိုင်ကယ်ကိုလမ်းဘေးထိုးရပြီးနောက်ကဟွန်တိလာတဲ့ကားကိုကြည့်လိုက်တော့ကားပေါ်မှာကျုပ်ဘလို့မှထင်မထားတဲ့သူထင်နေရဗျို့ဟာကိုမျိုးမေဟုတ်တယ်ဗျာကျုပ်အန်အောလုံးလို့စကားကိုဆုံးအောင်မပြောနိုင်တော့ငကြဲငကြဲယောက်ျားရဲ့မာကြီးဖြစ်ပြီးကားဟွန်တန်လေးကိုတော့ကြောက်ရသေးလားကွာခွေးကောင်ငမျိုးရုတ်တရက်ဆိုတော့လန့်တာဘောကွာနေစမ်းမောင်မင်းဟာဘယ်တော့မှပြန်ရောက်လာလဲမင်းကိုစကြင်တော့ပါရောက်ဖရာငါဒီမနေ့ပဲပြန်ရောက်တာကွာရဲ့ရောက်ချင်းမင်းကိုအရင်လာတာမင်းမသားကြီးဟာဆိုင်ကယ်နဲ့လမ်းထက်ကိုထွက်သွားတယ်ဆိုလို့နောက်ကနေအမိလိုက်လာတာကွာမင်းကွာငငယ်ကလေးကမျက်ခွက်ပြောင်းတဲ့အချင်းဟာအခုထိမပြောက်သေးဘူးငါလန့်ပြီးတော့ဆိုင်ကယ်မောက်တော့မလို့ကဲထားပါကွာတူတာနဲ့ဇာနီရောဒီကောင်ကြီးကဘာတွေလုပ်နေကြလဲငါပြန်ရောက်တော့တန်ငယ်ချင်းတွေစုံပြီးပျော်ကျင်ပါကျင်တယ်ကွာဟာဇာနီနဲ့တူတာကအလုပ်လုပ်နေကြပြီလေဒီမှာမနေဘူးတာမွေမှာတိုက်ခန်းငှားနေကြတာကွာဒီကောင်နှစ်ကောင်လုံးကုမ္ပဏီတစ်ခုထဲမှာလုပ်နေကြတာအခုချိန်လဲရုံးစင်းနေတာမဟုတ်ဘူး9နိုင်လောက်မှရုံးစင်းတာဟာဒါဆိုလဲဒီကောင်တွေအလုပ်ပြီးတဲ့အချိန်ဒိုးကြမယ်လေကွာမင်းကြိုချိတ်ထားလိုက်အခုမင်းလဲသွားစရာရှိရသွားငါလဲစော်စီကနလေးလံအောင်မယ်ညခုနှစ်နာရီမှာငါတို့ဆုံကြမယ်သားကြီးအေးအေးငါပြန်ရောက်နေတဲ့အကြောင်းပြောရင်းနဲ့ဆုံးဖို့ချိန်လိုက်မယ်ဒီကောင်တွေလည်းမင်းကိုတတိယနေတာပါကွာအိုကေငရဲဒါဆိုငါလစ်ပြီညနေ6နာရီထိုးတာနဲ့ငါမင်းကိုလာခေါ်မယ်ရေဒီတာလှုပ်ထားလိုက်ရောက်ပါအေးတငယ်ချင်းစိတ်ချပါကွာဟာကျုပ်စကားတော့မဆုံးသေးဘူးဒီကောင်ကကားကိုခက်ကြမ်းကြမ်းမောင်းထွက်သွားတာဗျအေးပေါ့ဗျာနနေနီးပါချစ်သူနဲ့ခွဲနေရတာဆိုတော့လေဒီလောက်တော့ရှိမှာပေါ့ကျုပ်လည်းဆိုင်ကလေးဆက်ပြန်နိုးပြီးတော့အိမ်ကိုပြန်ခဲ့တာပေါ့ဗျာအိမ်ပြန်ရောက်တာနဲ့ရေမိုးချိုးဇာနီနဲ့တူတာတို့ကိုလည်းဖုံးဆက်ပြီးလှမ်းပြောရသေးတာဗျာငမျိုးပြန်ရောက်နေပြီဆိုတာသိရတော့ဒီကောင်တွေလည်းပျော်နေကြတာဗျာညနေ6နာရီထိုးတော့ဟောအိမ်ရှိမှကားရတန်းကြီးကြားရပြီးဟုန်တိတန်းကြောင့်ကိုမျိုးရောက်ပြီဆိုတာကြုံသိလိုက်ပြီဗျာကျုပ်လည်းအိမ်တကားတွေအကုန်ပိတ်ပြီးအပြင်ကိုလှမ်းထွက်လိုက်တာပေါ့ဗျာဟဲ့ကောအချင်းတိကြလာကြည်လားဟာငရဲမင်းတငယ်ချင်းကနိုင်ငံခြားတင်းပေါ်သားဆိုတော့မင်းမေ့နေရလားဩအေးပါကွာဟုတ်ပါပြီကိုဖော်ရိုင်နာကြီးရဲ့ကျုပ်လည်းအငေါ်တူပြီးတော့ကားပေါ်ကိုလှမ်းတက်လိုက်တယ်ဗျငရဲဟိုကောင်တွေကိုပြောပြီမဟုတ်လားအေးပြောပြီပြီလေကွာဒီကောင်တွေလည်းမင်းကိုအရန်တတိရပြီတွေ့ကျင်နေတာဟာအေးဟုတ်လားငါလည်းအားလုံးကိုတတိရပါလေကွာဒါနဲ့အခုငါဘယ်ကိုမောင်းရမှာလဲရောက်ပါရမင်္ဂလာတောင်ကျွန်းကမြူးစစ်ဘားကိုမောင်းကွာအဲ့ဒီမှာချိန်ထားတာငါလမ်းပြပေးမယ်မင်းကရန်ကုန်ကလမ်းတွေစိတ်နေပြီမဟုတ်လားအေးအေးရောက်ပါဒီလိုနဲ့တန်ငယ်ချင်းတယောက်စကားလေးတပြောပြောနဲ့ကားလေးမောင်းလိုက်တာချိန်ထားတဲ့ဆိုင်ကိုရောက်လာကြပြီဗျငရဲဟ
ပေါကောင်လေးရောက်နေပြီလားရောက်နေတော့ပြီကွာဒီကောင်လေးကတောင်းဝင်မှာပဲနေရလေမရောက်သေးလဲအထဲဝင်စောင့်နေရပေါကွာငါဆွဲရှယ်တော့မထားတာကွာဒီကောင်လေးကိုအခန်းနဲ့ပဲပြောပြီးတာပုံမနေပါနဲ့ရောက်ဖ่าရအောင်ကျုပ်တို့လဲဆိုင်ထဲကိုဝင်ခဲ့ကြတယ်ဗျစိုင်ထဲကအဲ့ဒီကိုကြီးဟာကျုပ်တို့ကိုပြပြတလဲနဲ့ခရီးဥကျိုးပြချရာဗျကျုပ်မှာထားတဲ့အခန်းထဲကိုရောက်တော့ငါတင့်နေကောင်ကရောက်နေနေပြီဗျစပွ
နာလိုက်တာလားပြန်ရောက်တာနဲ့ငါတို့ကတော့မဆက်သွယ်ဘူးငရဲစီကိုကြတော့အရင်ဆုံးသွားတယ်ပေါ့လေဟုတ်လားကျုပ်တို့ခိုင်းတဲ့ကိုဝင်တာနဲ့ဇာနီကငမျိုးကိုစီးပြောတာဗျမဟုတ်ရပါဘူးတားရီဟာမင်းတို့အိမ်တွေလည်းသွားပါသေးတယ်ဟာမင်းတို့အိမ်ကနင့်ငယ်ချင်းတွေကတာမွေမှာတိုက်ခန်းငားနေကြတယ်ဆိုတာနဲ့ငါလည်းငရဲစီကိုအရင်ရောက်သွားတာပါကွာကဲကဲဟိတ်ကောင်လေးပြောစရာရှိတာနောက်မှပြောကြကွာဒီမှာဝိတ်တာလေးစောင့်နေမှားစရာရှိတာကိုအရင်ဆုံးမှားကြကျုပ်ကဝင်ပြောတော့မှငမျိုးကဝိတ်တာလေးကိုကြည့်ပြီးညီလေးကို့ဘလက်လေးပဲတလုံးချကွာပြီးတော့ဒီစပွဲပေါ်မှာမင်းတို့ဆိုင်ကအကောင်းဆုံးဆိုရအစားတောက်တွေအပြစ်ချပြီးကွာဟေးကောင်လေးမင်းတို့ကြိုက်တာမှားကြငါရောက်တော့ပြုစုရတာငါတို့ကတော့ရွှေမြမာပဲဟိအပြစ်တွေမရဘူးသူတားကဝင်ပြောတာကွာကဲညီလေးဒါဆိုလေအခုတို့သုံးယောက်လုံးကိုမြမာပဲပေးကွာကျုပ်ပဲဂျန်လေးနှစ်ယောက်ကိုစားအဆင်ပြေအောင်မှားပေးရတာပေါ့ဗျာခဏကြာတော့မှားထားတာတွေရောက်လာလေဗျာဇပွဲကြီးတစ်ခုလုံးဟင်းပွဲတွေဆိုတာပြည့်ချင်နေတာပါပဲဗျာကဲဘောလာတွေကန့်ပစ်ကွာကိုမျိုးကအရင်စပြီးတော့ခွက်မြောက်လိုက်တာဗျာအကုန်လုံးခွက်ကူစီမြောက်ပြီးချီယာတို့အားလုံးပဲအောင်းမြင်ပါစေဟိတ်ကျုပ်တို့လေးယောက်သားပျော်ပျော်ပါပါစတင်စားတော့ကြတာပေါ့ဗျာစားရင်တောင်းရင်ငငယ်ကတငယ်ချင်းလေးယောက်ပေါင်းပြီးတော့စိုးခဲ့ပြီးခဲ့တဲ့အကြောင်းတွေပြောပြီးတဟာဟာပွဲကြနေလိုက်ကြတာဗျာတိတ်တန့်ခန်းထဲမှာမို့တော်သေးရပြီ။ကျင်မာသာထိုင်လို့ရှိရင်တခြားဝိုင်းကလူတွေကအမြင်ကပ်ပြီးထားတော်ရိုက်နိုင်တယ်ဗျ။ဒီလိုနဲ့တဖြည်းဖြည်းညင်းနေလာပြီပေါ့ဗျာ။ကျုပ်တို့သုံးယောက်ကဘီယာပဲတောက်တာဆိုတော့တိတ်တော့မမှုဘူးဗျ။ကိုမျိုးကတော့မရတော့ဘူး။ခေါင်းတော်မှစိုက်ချင်နေပြီ။တော်တော်လေးမူးသွားပုံရတယ်ဗျ။ကဲငမျိုးကြီးဒီနေ့ရောဒီလောက်နဲ့တော်ကြရအောင်ကွာ။မင်းလည်းတော်တော်မူးနေ။နောက်နေ့ငါနဲ့တူတာအလုပ်ပရက်ကြရင်ထက်ဆုံးကြတော့ပေါ့ကွာလက်ကြဆိုဇာနီကပြန်ဖို့စကားဆက်လိုက်တာဗျအေးကြံကြမကွာငါလည်းမူးသွားပြီငရဲ့ပြန်လို့ရှိရင်ကောင်းကိုမင်းပဲမောင်းတော့ကွာငမျိုးကအားလေးရှာလေးနဲ့ကျုပ်ကပါတဆက်တည်းလှမ်းပြလိုက်တာဗျဩအေးပါကွာတငယ်ချင်းဟာငါပဲမင်းကိုအိမ်ထိပြန်မောင်းဖို့ပေးပါမယ်ကျုပ်လည်းဒီကောင်အရဲမူးပြီးမောင်းမဲ့ကားကိုမစည်းရတာနဲ့အတော်ဖြစ်သွားတာပေါ့ဗျာဒါနဲ့ကြားတဲ့ငွေကိုရှင်းပြီးကျုပ်တို့တငယ်ချင်းတွေပြန်လာခဲ့ကြတယ်ဗျ။ဇာနီနဲ့တူတာကတော့တာမွေတင်ပြန်ရမှာဆိုတော့နီးတယ်လေဗျ။ကျုံနဲ့ကိုမျိုးကတော့ထောက်ကြံတိပြန်ရမှာဗျ။ကျုပ်လည်းကားကိုဂယူဆိုင်မောင်းလာခဲ့တယ်ဗျ။ငရဲ့ကားကိုဂယူဆိုင်မောင်းတော့အောက်မှာမင်းရပဲပြောရတယ်ရှိတယ်။ငါကမင်းထက်ရင်ကားမောင်းတတ်တာပါ။မင်းကားမောင်းတာကကြမ်းနေတယ်။ဒီပါလေတားရမင်းလည်းတောက်ထားရဆိုတော့ငါစိတ်ဘူးလို့ပါ။ဇာနီမင်းအခုတလောပရာလောကစာပေဂရုတွေထဲမှာတရေဝတ္ထုတွေရေးနေတယ်ဆိုဟုတ်လားအေးဟုတ်တယ်လေကွာငါငငယ်ကလေးကစာရေးတာဝါသနာပါတာမင်းလည်းအသိပဲဟာမင်းကအဲ့ဒါတွေရေးရအောင်မင်းကတရေကိုမြင်ဘူးလားတရေ၆တောင်ခံရဘူးလားကွာငမျိုးကမူးတာနဲ့သူ့ထုံးစံအတိုင်းအနာမရှိတဲ့သူကိုရစ်တက်တာဗျာအာဘာဆိုင်လဲကွာမင်းပြောပုံကလေမသိရင်ငါအပါဝင်တခြားပရလောကစာရေးသူတွေအားလုံးကတရေကိုမြင်မှုမှာပဲစာရေးရမလို့ဖြစ်နေပါလားဟာဟုတ်တယ်လေကွာမင်းကတရေဆိုတာဘာမှန်းတော့မသိဘူးစာတွေရေးနေဆိုတော့ငါရေးချင်တာပေါ့အကြမ်းနဲ့နေစမ်းမောင်မင်းကတရေတစီဆိုတာကိုယုံလို့လားဟာဟဲ့ကောင်ကိုမမြင်ဘူးတာနဲ့ပဲတရေဆိုတာမရှိဘူးမယုံဘူးလို့ပြောလို့မရဘူးလေကွာသုံးလောကထွတ်တာတပ်ပညုတဉာဏ်တော်ရှင်မြတ်ဗုဒ္ဓမြတ်စွာဘုရားဟောကြားခဲ့တဲ့31ပုံထဲမှာငရဲပိတ်တာအတုရကေပုံဆိုတာပါပြီးသားလေကွာငါတော့အဲ့ဒါတွေမသိဘူးငရဲငါမျက်လုံးနဲ့တက်အပ်မမြင်ရရင်ဘာကောင်မှမယုံဘူးကွာဘာကောင်မှလည်းမကြောက်ဘူးအခုနေတာတွေးလိုက်ရရင်မင်းရှိမှလေနဗန်းလုံးပြလိုက်ချင်ပါပဲကွာဒ
ဒီကောင်တော်တော်မူးနေပြီဗျကျုပ်လဲဒီကောင်နဲ့အပြိုင်မပြောချင်တာနဲ့ပဲတိတိလေးနေပြီကားကိုသာကူးဆိုင်မောင်းလာခဲ့တာပေါ့ဗျအချင်းကလည်းမနှဲတော့ဘူးပြိုပြည်လမ်းမှာကြီးပေါ်မှာကျုပ်တို့ကားကလွဲလို့တခြားကားတွေသွားလာနေရအောင်မတွေ့ရတော့ဘူးပြိုခဏကြာတော့ငရဲကားခဏရပ်ပေးကွာငါအဘော့သွားချင်တာလို့အော်အေးအေးရောက်ဖကျုပ်လဲကိုမျိုးစကားကြောင့် ရလာရပါဗျဒီကောင်ကမူးကြောင်ယူကြောင်နဲ့ကားတကားဖွင့်ပြီးတော့ဆင်းလိုက်တာဗျပြီးတော့ကျုပ်ကိုလည်းကားပေါ်ဆင်းခိုင်းနေပြီကျုပ်ကားပေါ်ကနေမြေကြီးပေါ်ကိုခြေချရင်ပဲရှိသေးတယ်ဗျကိုမျိုးကကျုပ်ကိုလှမ်းပြောတာဗျဟဲ့ကောင်ငရဲမင်းနဲ့ကငင်းခုန်နေရဲ့ပွဲကမပီးသေးဘူးနော်မင်းရုံနေဆိုတဲ့တရေကိုငါအခုစင်ခေါ်ပြမယ်တကယ်လာရင်တော့မင်းနိုင်တယ်မလာရင်တော့မင်းရှုံးပြီ ဟာဟဲ့ကောင်ငမျိုးမှားမင်းနော်မလုမလုအာကျုပ်သားကျင်တော့မရလိုက်ဘူးပြောကိုမျိုးကသူ့ရှေ့မှာရှိနေတဲ့တစ်ပင်ကြီးကိုရုတ်တရက်သေးနဲ့ပန်းပြစ်လိုက်ပြီပြောပါဇက်ကလည်းညင်ညင်ပတ်တွေပြောပြီးတော့စင်ခေါ်နေရဗျာဒီအနီးနားမှာရှိတဲ့တဲရဲ့နန္ဒာဘဝဆိုတဲ့အကောင်ကြီးရှိတယ်ဆိုရင်အခုထွက်ခဲ့စမ်းခွေးမာသာတဲရဲ့ငါ့ကိုကိုထင်ပြစမ်းမင်းတို့နဲ့နဘန်းလုံးကျင်လို့ဟေးဟာဟ
จ้าสกาเราไม่ส่งไหนบุบอยู่กูมีเต็นเนี่ยปั้นนี่เลยเต็มเป็นจีบอันนี้แม่แม่กางยี่เด็กกางสาวทุยกูเส้นชาลาลาบอยู่เนี่ยเด็กกางยี่ลาบยาแค่นั้นกูยี่ฮะเต็มเป็นบ่มาเป็นสีดีเลยเอากูด้วยแล้วจานนี่เลยชายก็มีจีกูลองที่เนี่ยบยาเนี่ยจีดีสุดาพี่ยี่เด็กจะพี่ท้าดูเว้ยเนี่ยลองจีดีสุดานี่ยันนี่บีโร่เนี่ยลองจะลงกูเห็นตาปังยี่ลาบกูสีดาบยาแล้วมีด่าเลี้ยงวูดวานนี่สุดโอ้ภาษาไทยกันนี่อภิญญ์กูทวันนี่เล
就有的耶，阿兰的家他二比多，别米两边。啊，我嘞，海哥，我没有，别了，没得钱，老王他别了嘿。就嘞，江边人嘞，过没有过，我海得的别米两呢，查看那个，来别了那边有。哈，就七连十连了呗，别亚的吧那边。过没有时啊，阿哈看那我来的等一个，家里亚那边，来这来着，过没有啊？连我妈妈空间来你那边。被某个新来的高一个了，没注意了，我表，就来收银这呢，过没有时候，电梯断下了，我表，俺们表演员就对了我，教练中路的那边，就你阿妈看伢路出来，第一次穿么这个，教练的嘛第一张玩的边，在俺们过没有说啦，就不阿妈，就七阿种登爱情边，就七种登爱情个了，你那来个，别么他断来屋里边，就某空间来你的，过没有拿我校长呢？阿爹不就都农民家伙边？等下子，姑苗，黑哥，他往我挂，把皮端下来。阿苗，我看你也假了。哈，阿我来边，好点边，就阿两的家伙超阿米家，就阿爹老农民的姑苗啊，灭龙鸡不肯来搬那边，就这样我着急，他上来打来边。灭龙鸡对个你也比，阿爹我阿三不点就穿你家边。阿大瑞来的瑟瑟东边，来地里过，姐姐帮我收茶那边，就我们两边你们那边。嘿嘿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 ，阿哥，阿大瑞先杀烧个哈里搞，阿大哥打起没黑。哈，我们有个阿大呢，今年过茶二那边，就等下见阿大呢，龙王哥们拄着都六八百边，阿大几个家伙啦，收下比较，叫亲戚阿刚来那边，就哪里没看到阿哥乌车多那边，哥们。等下见，这个天空里光，把你表娘嘞。黑哥，不是被他人，俺你等下见么好不？俺个你等下见我，阿弟大妹高白黑。好好好，这老崔就得宝宝多一表。这个阿丹娘今年二表你嘞，过没有了，慢慢慢到屋里边。这可能阿表多嘞听下嘞，阿伯伯个妹妹讲起思维多了呗，偏没边。就嘞，就叫你，就当为嘛嘞边。就等下见啊，马弟拿么来了？这见你看马面比较，困了不一把边啊！哈哈哈哈哈哈！嘿嘿嘿嘿，龙王困不龙难不回，俺我把面没你嘞，俺个弟弟也蛮黏你的，俺你东家叫得点事嘞，得把几杯喝，俺我烧咖嘞搞，阿苦呗，阿弟得着没？该过，哈哈，我都听你的歌苗啊，吃钱空差比，将来见你阿表，看伢路表演。就马了么好不？
ตัวเด็กชายจอมจันไล่จ้าก็แล้วไปมาสิเลยเต็มไปด้วยจัดจ่ายทุกท่าดอกเงี้ยเนี่ยเดี๋ยวเราอยู่มีเพียงกูเพียงจ้ารอชิบิเล็บจีกูจ้ารับยาปลาเล็บจีจ้าไล่หมาคงจีจ้าไล่เนี่ยบ่ยาตัวเองพูดท่าเลยเจ้าตั้งเงี้ยเจ้าแค่นั้นกูก็อายุเรื่องจูงกงเราไปเที่ยวมาเยอะยาแต่เมื่อเด็กก็อายุยี่คงบีเปียเปียช้าเนี่ยยาบ่มาเล่าบ้านเราบ่ยาเจ้าจ้ามาบ้านเลยแต่เจ้าเนี่ยที่เลยเราสั่งไปบ้านเลยแต่กูสกัดเราไปช่วยตั
마야우 헤이 마제나 나이부 디강 테마 나 제나 마 헤이 까이 과 하하 저 다음에 라이마 보수 돌아뷰 컴퓨터 존재니아가 니 두 신나래 대변지 쓰고 삐도아비 강내 삐싸오 레디르네 투 체라르네 아야 봐야지고 흘린간니라뷰 고묘의 강과 털라네 뚜이리 소라 옌니라베 옌루라 마강마오비야 마투러우뷰 짜인 쪼등해진 띠러마리비야 두 웬 부타래 쪼등해진 고지고 아침에 삐웬비로 웬 툴레라보비야 아오바 말라오리 말라오사강화하며 나고 라다진이디래 네바 떼진오라 개과 떼바이비야 따베지가 두고 웬 쪼타래 쪼고 라다페데네 고가네 쇠비로 떼여리루 쇠비라이다비야 쪼두제타래 까네 웬 사미비 쪼롱하고 마타나이노비야 တကူလုံးက အယိုးတွေမှာ ကျိုးသွားပြီလား အောင်းမရတာပြု အဲ့ဒီ အချိန်လေးမှာပဲ ဟေး ဘယ်သူတွေလဲ ဘာတွေဖြစ်နေကြလဲ ဟေး မေတန်နဲ့ အတူ ဓာမီ အလင်းရောင်တွေနဲ့ ပြေးလာနေကြတယ် ပြည်သူရဲတပ်ဖွဲ့ဝင်တွေကို ကျုပ် ထွက်လိုက်ရတာပဲပြု ကျုပ်လဲ 나ကျင်မှုတွေကြားက ဝမ်းသာ အားတက်သွားတာပေါ့ဗျာ အာ ဆရာတို့ လုံးကြပါအောင်ဗျာ ကိုကြီးကြပါအောင် ကျုပ်တငယ်ချင်းကို တရေကြီး ဝင်ပူးနေရဗျာ ဟေး တရဲဝင်ပူနေတာဟုတ်လားငါတို့ကလက်ကင်းပတ်နေမင်းတို့စွစွညံညံတွေကြားရလို့ပြေးလာကြတာကွာအဟုတ်ပါလေဗျာတကယ်ပါအဟုတ်ပါထွက်လာသိပင်ကြီးကိုလက်သေးနဲ့ထိုးခေါင်းနဲ့ဆောင်ပြီးတောင်းကြနေတာဝိုင်းတားပေးကြပါဗျာကြာရင်ကျုပ်တငယ်ချင်းတေတော့မှာဗျာကျုပ်စကားကိုကြားတော့ရဲတွေလည်းအံ့ဩသွားကြတာဗျို့ပြီးတော့သိပင်ကြီးကိုတဖုံဖုံတန်းတန်းနဲ့ကန်ကြောက်နေတဲ့ကိုမျိုးအနာကိုချင်းကပ်သွားကြတာဗျာသူ
ทุกเจนี่อะไรฮิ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 ฮ่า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 
เจ้าตั้งเงี้ยเจ้ากูมีกูอาจจะเอาเงินลงจ้าเราไปเปล่าก้าวกว่าอ่ะไม่เลยเตยไปเปล่าฮะตั้งแต่จีก้าตู้กูวันชั่ววันลงเนี่ยจ้าเลยเจ้าบอกเลยกูจะเอาไปดีเอาการทบไปเลยได้เปล่าอากงลงกูเรื่องกงทักกงจ้าเราเปล่าเยอะจะเจ้าจีอะไรแล้วตัวไปเปล่าจะเตยตัวเราเปล่าไอ้ที่เชื่อมาเจ้ากันเลยตั้งเงี้ยเจ้าพี่ตัวด้วยยังสิบปุ่นเนี่ยเปล่าน้องส่งอันนี้เนี่ยเจ้าไอ้ที่อันนี้ต้องอยากจะตั้งแต่สิบวันเลยสุดเลยตั้งแ
아빠고 저 눈요 땀만 말해. 아빠고 사부에 따 보면 안 해. 땀만 마음에. 저 등에 이제 따고 찬다 비바비야. 하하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 하
ดีกองอัตตะกูเวยูไม่เฮ้ฮ่าเจ้าตั้งไงเจ้าก็เว้ยผู้ท่าเนี่ยอัตตะต้องอยากจะชีวิตสุดแต่เป็นจีการอ่ะบลูมาจ้องไปลูกไม่อยากรู้อยู่กูยิ้มไม่ดูเลยไม่เนี่ยพี่เปล่าเนี่ยพี่มามาไม่ใจยันเนี่ยดูสุดลูกเจ้าเนี่ยอยากจะจีบสิเนี่ยเปล่าดูเลยยังกูเจ้าเนี่ยบุญชาเนี่ยเปล่าเจ้าบอกเลยดูยาเลยแต่เป็นจีเล็กเนี่ยเนี่ยพี่มองก็ไม่ท่านใจเจ้าเลยเปล่า ดีจะขาดอ๋อดีก้าวเนี่ยส่งตาไปให้ฮ่าแต่เป็นจีก้าแต่เนี่ยจีเนี่ยจังหวะบีการเล่นมาบ่กูเจ็ดจ้าตัวละเปล่าอยู่ที่เอ็มวัดเจ้าเลยจังตัวละบ่เปล่าไอ้ที่ใช่ไหมจีเล่นมาจีจะพยายามจ้ากันนี่มองหน้าเลยก้ามีอย่างสุดจีกูเจ้ามีอะไรอย่างไรเปล่าแต่เป็นจีจีตัวละเอาไว้ก็หลานนี่เลยก้าจีไปกูเปล่าเจ้าเช็ดเชงกูแต่ว่าบ่ตัวไปเปล่า
Jauh nak song lagi ini ane, tapi jiwa yang puni dek kumyo nak aku, atin pilih dah bebiu. Haha, dah dah bebiu. Jauh lama atin leh, nak cah dah bebiu. Jauh dengan jenah aku jauh pu, leh dengan alu lima be, pilih bama, asyik ni mau cah lari kaya, kumyo aku, tak cah dah bebiu. Kane tak mili cah ma, aku ni cah lari ada tanji koro, jauh bawa tata dah ma, beroh ma, mili dah ma mahu bebiu. Era, tanah dia kano ne. Jauh dengan je kumyo ye, atas sisi jiwa dia. Dengan je, kumyo, tak tak bau gua. Dengan je, tuh ayam mah leh ni le kumyo gu. Jauh uji dia lu, terus kopi lo, lalu nuri mi dia. Jauh dengan je, terus ramal lu dah lu. Wen pun ni le dapat jia le, pernah jauh dua minggu mati lo bau dia. Jadi jauh jia le, jauh naga jauh labi, kumyo ye tuh kono gu, senji deh bau dia. Si makan bau ngan ye, main dengan je. Atau masih lo, biar. Juga, yau jaya maju dia apa cili ane, hanya masa orang itu bawa biar. Kumyo ye, atau wuni, kemeh ni bi cede kena uji ko, dene apa bi, cungwe canggu cale mido rabe biar. Aku lo, alam pi dua bi biar. Tambo si lare, luda dacau, pamahau dek kisali ne, pisalan ya bi biar. Ane tahu ya jorang, tadah si ne bi cede tambah jiga le. Jenya tualak bi tema ya biar, dah bawa bi biar, cewtu amalu milu, pisah lagi nak bi biar. Pertama tu amangaro, peraloka nana bawa rigo, mayung ciri sokami de, cewtu ngajen kumyu. Nauca duriya amalu milu dugaro, tengajen pi tu ataku, makangguan nange de cew, tengajen kau mau pita de cew, tebo thay dene cew bi biar. Tengajen kumyu ye, main bi bawa yau yau. Ngaku, bawa sedai, padahal mak kue malu panen kuah. Pada hari itu, diri kau tensa begini negaroh. Saya siam muda ye, pun mau payah abangnya. Kau dua tapa ciri amni betari. Pada loga zalan itu baku tensa begini apa sebaliknya. Nampak kau malai, perlu mesti wen sahaja kau ne. Pada loga ne kambia zalan itu, jangan cene lagi ne tensa bido amle sura. Berita jika cenderung channel ini, selain api nasihat jawab kamyah, nasihat api kejaran berita dia cenderung jisu atuh berterus terang kamyah.